BNL ကြောင်းလိုင်းတွေဖြစ်တဲ့ BNL နဲ့ Bamboo Airways တို့ဟာ Foreign Company ထံကနေဒေါ်လာ15ဘီလီယံကျော်တန်ဖိုးရှိတဲ့လေယာဉ်အစင်း130ဝယ်ယူဖို့တရားဝင်လက်မှတ်ရေးထိုးခဲ့တယ်လို့သိရပါဗျ။အမေရိကန်သားပထမဆိုတဲ့မူဝါဒကိုလက်ခံထားတဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်ဟာအမေရိကန်နဲ့ BNL နိုင်ငံကြားကကုန်သွယ်ရေးကွာဟချက်ကိုရှင်းချနိုင်အောင်အမေရိကန်ထုတ်ပစ္စည်းတွေပုံမဝယ်ယူဖို့ BNL နိုင်ငံကိုတိုက်တွန်းထားတာလည်းဖြစ်ပါဗျ။ကွန်မြူနစ်စနစ်ကျင်းသုံးတဲ့ပြည်내နိုင်ငံမှာလေကြောင်းခီးသွွားလေလက်လူဒန်းစားဥယျာဉ်လင်းမြန်တိုးပွားလာမှုကြောင့်မကြသေးခင်နှစ်တွေအတွင်းနိုင်ငံရဲ့လေကြောင်းကဏ္ဍဟာအရှိန်ဟုန်ကောင်းမွန်လာခဲ့တာဖြစ်ပါတယ်။ဘီဂနီဝင်းလေယာဉ်ပေတွေကြောင့်လူသေများတဲ့ VHJ လေကြောင်းလိုင်းဟာဒေါ်လာ 12.8 ဘီလီယံတန်ဖိုးရှိတဲ့ Boring 737 ဂျက်လေယာဉ်အစင်း100ဝယ်ယူဖို့သဘောတူလက်မှတ်ရေးထိုးခဲ့ပြီးအဲ့ဒီမှာလေကြင်ရေးနဲ့ထောက်ပံ့ရေးဆိုင်ရာစာချုပ်တွေလည်းပါဝင်တယ်လို့၎င်းလေကြောင်းလိုင်းကပြောပါတယ်။ဗီယက်နမ်ရဲ့ထိပ်တန်းလေကြောင်းလိုင်း3ခုဟာလေယာဉ်တွေအင်ဂျင်တွေနဲ့ပြုပြင်ထိန်းသိမ်းရေးဆိုင်ရာသဘောတူစာချုပ်တွေရှုပ်ဆိုခဲ့တယ်လို့လည်းသိရပါတယ်။ဒါပြင် VHJ လေကြောင်းလိုင်းဟာအမေရိကန်ရဲ့ GE Aviation နဲ့ပြင်သစ် Safran Aircraft Engine Company တို့ဖက်ဆက်လုပ်ကိုင်နေတဲ့ CFM ထံကနေလေယာဉ်အင်ဂျင်215လုံးကိုဝယ်ယူသွားမှာဖြစ်တယ်လို့သိရပါတယ်။ဗီယက်နမ်လေကြောင်းလိုင်းသစ်ဖြစ်တဲ့ Bamboo Airways ဟာလည်း Boring Company ထုတ် 787 Dreamliner လေယာဉ်ဆယ်စင်းကိုဝယ်ယူသွားမှာဖြစ်ပြီး၎င်းလေကြောင်းလိုင်းဟာအခုနှစ်နောက်ပိုင်းဒါမှမဟုတ် 2020ခုနှစ်အစောပိုင်းလောက်မှာအမေရိကန်နိုင်ငံအထိတိုးချဲ့ပြေးဆွဲသွားမယ်လို့သိရပါတယ်။